两个家人。买几年票了？谢谢阿姨哇！哎，对没？嘿，别在那里，爬你爹来。爬龙啊！啊，老龙呢？老龙呢？不？哎，我忘你了，爬龙。我看到你，看到好嘛？来了，看到要下来。爬龙，看到爬龙啊，牛叔。这爬龙啊，弟两个爬要涨了没压的？我阿彪，我有爬高的爬拉彪呢。古美女啊，看到阿彪叔没压来了？阿彪叔弄压来了？这爬龙弟嘞，我人家看哪位呢？没来的，但没我爬要涨了没压的？阿叔爬了小龙呀。马修的，哎，报告你了。他说，他说，别，报告你了。他别人来的，少花钱来了，都没意思。少花钱了，白了。今朝呢，这家里呢，表妹表妈妈，这家里去打交关酒馆。今朝呢，这家里表妹也是没他。帮你了，恁那边乱搞。没闹呢，没闹呢。他不要闹你啊。来吧。这家里，恁那表妹了。地震有没有？阿弟。Sop. Mi rumah. Alik. Okay, lu lu ni apa no? Oh, pada lu bagi. Ini lu mai kok. Ah. Ah, tak lah jual. Kui dai. Kui dai. Ah, argi lim bang. Lu mai gua pernah kali lu mai. Lu lu ni ah. Ayo nau deh. Ni main biok, ni main biok macam. Eh, nga. Ah, mana dia? Pergi dekat. No, tin lưới gọi là mày, anh em, nhanh nhanh hãy bay xuống lòng là gì? Sim. Hey, lưu bóng mi quá yêu biểu. Paki sao la? I am a dear. ใส่กันไม่ได้นะเป็ดอะไรเลยก็มาเจ้าทำไมยิ่งรู้เว้ยข้าวอิงยิ่งรู้เว้ยสระอิงยิ่งรู้เขามาเต็มบีจะมาอ่ะพี่ว่าสุขีปริตรายสิมาภาษาอังกฤษลิงอะไรลิงดาวนี่เดียวยังไม่ได้มียังไม่ยังไงอากูก็มีอาเป็นนั่นมาบัดดายันนี่เดียวดูฮะแต่ดูแลสระขันยาจกุติชาจีขันยาตีเลยมาขันยามามีเลยอ๋อจบยังมาไม่อยู่จบช่วยเลยป่ะ好嘛，把这呕吐给我就拍了一把，就不都来接我。妈！啊！妈！那嘛那亲戚那忙也一撮的嘛嘞。亲戚撮的那拉老师。这么吃的忙咯？多忙啊！没对呀，人家这多着嘛，忙啊！乌啥多来着？忙耶，乌多来着？还是你不懂个。忙呢，怎么呢？吃什么个？忙啊，过年现在听到了吧？忙阿妹啊，你老人家的，你他妈的阿达，怎么没照顾了表了？怎么我那要玩的忙？他们没忙啊，阿们爱那吃的，忙钱嘛，我就让嘛帮手边，这一碗喂，这一碗穿的，手里阿的毛地长来养给你，阿弟老哥，今不今年路阿爷表皮吃爷手边。我那所有个毛蛋，阿里嘛啾啾沙沙的，米堆跑羊来的。这张表皮木呢，原来看路一面米做皮，所有个的表皮也没得我毛要的。阿里嘛这么拽毛，阿老的就啥的，这因为这因为这因是这因家的毛哈，阿每就来数牙个呢，这边摸这边摸这边摸，阿苦这么个的蛮那些嘛毛我阿偷鸡的偷呢。不是王在骗的，别追你阿伟妈。弟妈，恰恰，俺们现在的这些哈，俺们妈俺们都看的，有种的追求你啊！你老人家嘛，我吃菜就是了，你弟吧？谢谢来干嘛？俺们把的哈供你吃，过夜打个水泡嘛，三十斤的，大玉米。你老人家嘛，我吃菜没吃准，都看的要开呀。你我们有人，俺哈眼睛里啊，弟弟要骗别说了，对人呢。他要问你怎么说了，你阿弟吧？他原来没有啊，吃的的，心里的苦呢，没有啊，要熬过来。啊，够了，没有啊，来啥的了？没有啊，别拿过来呗，参加一下。这么没来的了吗？这个人哦，啊，吃死了，不老呢，没长那的苦啊。别的没有，没有，现在就把你苦。你这还一拉的，三张脸的苦吧？哎呀，你是吃吃苦人。我为你受过吗？不过。哎呀，你说的哎呀，都快要你家。
ချစ်ပါလားလို့တာရောမင်းကငါလာခေါ်တာမှချမ်းရည်မင်းကငါလာခေါ်ရဲဆိုတာအကြောင်းရှိမင်းနဲ့ငါနဲ့ရှားပြီးတော့မွေးခဲ့တယ်ငါတို့ရဲ့သမီးလေးဟာဆိုရင်ဟာတော့သမီးလေးလားဒီလေရောက်ပြီးဖြစ်တဲ့အတွက်သမီးကအမေကိုဘယ်မှာလဲအမေကဘယ်မှာလဲလို့မေးလိုက်တိုင်းငါ့ရဲ့အတဲကိုအဲ့နဲ့ဆော့တယ်လို့ခံစားလို့မင်းကငါလိုက်ချလိုက်တော့မှချမ်းရည်ခရီးအငိမ့်နမတရွာဝင်တရွာထွက်ပွားလေကနေရပါမယ်။ကျမမှာလင်းရှိတယ်။ကျမမှာသမီးလေးတယောက်ရှိတယ်ဆိုတော့မမေ့ဘူးမှာ။မေ့နဲ့။မနှက်ခံမနှက်ဆိုရင်ကျမတို့သမီးလေးရဲ့အသက်89နှစ်ပြည့်မွေးနေမှာ။အခုလေ။အဲ့တော့မရှိတော့ဘူးအဲ့တော့မရှိဘူး။7နှစ်9နှစ်အမှန်လေးကွာကိုမွေးပြီမလို့မနေမှမသိဘူး။အဲ့ဒီ7နှစ်9နှစ်7နှစ်ပြည့်မွေးနေမှာ။7နှစ်ပြည့်မွေးနေ။ကပြန်လာခဲ့ပါမောင်စင်ကြီးခိုင်တယ်ရဲ့ထဲကငဲတယ်ကြောက်ဆမ်းပါကျမရှောက်အောင်လာခဲ့မှာမို့ရှင်ပြန်လိုက်ပါလေဗာမင်းမပါဘူးမပြန်နိုင်ဘူးချင်းငါတို့တယောက်အရင်ကချစ်ချစ်ခင်ခင်ကြီးကြီးနူးနူးနဲ့တာယာရဲ့ဒီသားသူကလေဖန်ပြီးချင်လို့မင်းစီကငါပြန်လာတော့မင်းငါရဲ့ချစ်ကိုမင်းမစောခါမနဲ့ငါတော့ပြန်လိုက်ပြီးချစ်တယ်ဆိုမင်းနားလေလာဒီမှာကိုတုတ်ကြည့်ဖာလေလှထားရင်ရှင်းတော့ကျမဘယ်တော့မှပြန်မလိုက်တော့ဘူးပေါ့လို့ဟောက်ဝနာမှာရှင်းစီးလာတဲ့စိုက်ကားယူပြီးပြန်လိုက်တော့ဘာနဲ့လဲလားငါပြန်မလိုက်ဘူးဆိုငါဘဝအတွက်ရည်ရထားတဲ့မင်းအတွက်ငါရှာလာတဲ့ဒီပတ်ဆက်လေးကငါဘာလို့ရမလဲငါဘာလို့ရမလဲလားနောက်ကြသွားပြီပေါ့လို့ရှင်းစိတ်နာတော့တစ်ခွန်းမပြောလိုက်တော့မယ်ကျမယောက်ျားယူလိုက်ပြီကျမနောက်ယောက်ျားယူလိုက်ပြီမကြိုက်လေဟုတ်တယ်ကျမယူလိုက်တဲ့ယောက်ျားကဟောဟနာကဘဲကောင်းဆိုတာပဲတန်မာထွားကျိတ်နဲ့ခန္ဓာကိုပြလိုက်စမ်းပါမောင်အစာရောမေရထားတော့ဒီခန္ဓာကိုလေဦးရောပါလားဦးရောပါလားအော်မင်းဟာလူကြုံပါကျွန်တော်ဆင်ဝင်တယောက်ပါဘာပဲရဲဘာမဆရာဘူးမင်းဟာလူရုံမှာငါစားနေတဲ့မုတ်ပြားကလေးကိုဒုတ်နဲ့ထိုးကျင်နေကောသွားမင်းလူမထားတဲ့ကောင်မင်းဝင်မယ်ချာရှင်အဲ့တော့ဆိုမင်းငါနဲ့ပြန်မလိုက်တော့ဘူးပေါ့မလိုက်နိုင်တော့ဘူးသိကြပြီပေါ့ချာဘုကလေးအဲ့ဒါလေးထောက်နေတယ်ဦးလို့ပတ်ဆံနေပတ်ဆံဆိုလို့ရှာဟောပတ်ဆံကအဲ့ဆိုမဟုတ်ဘူးကတ်ထဲထဲထားတယ်ဟိုနားဝါကတ်ထဲမှာညံ့ငါတည်းနဲ့နေရဘုကပြန်ဆက်အမောချက်မင်းငါနဲ့ပြန်မလိုက်ဘူးပေါ့နော်ချမလုံးဝမလိုက်နိုင်ဟုတ်ပြီမင်းရခိုင်မင်းဘဝထဲမှာမင်းရချရတဲ့မောင်မောင်ဆိုတဲ့ငါမရှိတော့ဘူးဆိုတော့မင်းမိတ်လိုက်တယ်။ငါရဲ့နေလုံးသားနဲ့ငါရဲ့ဘဝထဲမှာလေတစ်ချင်းကငါချစ်ခဲ့တယ်ငါကြီးသားငါမိန်းမနေမရှိတော့ဘူးဆိုတာနေကငါဘဝထဲကဆွဲထုတ်လိုက်ပြီဒါပဲနေငါပြောမယ်မင်းရဆက်ပါနဲ့မောင်ဟင်းတော့မင်းရဆက်ပါနဲ့ကုတုတ်ကြီးဘာလဲနာထားရငါကိုဆင်းကားတဲ့လူကြီးလိုမဆူလိနဲ့ငါသွားပြီလှုပ်ဆက်ခဲ့တယ်ဘိုက်ဘိုက်ဟုတ်ရဲ့ခါပါဖာလို့တန်လေလို့ဟုတ်ရဲ့ဟောစိတ်စင်းရေးပါလေဟာမိနီတွေကြီးရဲ့ပါတက်တာတုတ်တူပါချိုင်းတုတ်တူBye.
ရှိခါလောက်နမ်းမိတယ်เนาะနှာခေါင်းနဲ့ထဲထိုးပဲမှန်ငါတို့အညီကမဟုတ်ဘူးဣတိဒါနာလားဣချာလိုင်းတော့တို့လဲဣဖို့ဖို့လာလောက်တယ်ဣတိရှူပါဗျာဘယ်လာမှန်းလည်းမသိဘူးမဲကြီးကလည်းနှာခေါင်းနဲ့တိတ်နေအဲ့ဒါဆက်တော့ရှင်းနေရှင်းနေပဲအဲ့ဒါခုတော့ရှိတယ်ဣဆိုတာသစ္စာရှိတယ်အဲကိုအောက်လိုက်လို့ရှင်အခုနှာခေါင်းနဲ့ဝင်ပြီးမှသူများစီသွားတာအဲသစ္စာရှိတယ်အဲ့ဒီသစ္စာရှိ
ကျမတို့ကောင်းသောတက်ကောင်းသောနမိတ်နဲ့ပဲထုံးစံနိုင်ကလနာတကြရအောင်ကောင်းသောတက်ကောင်းသောနမိတ်ကောင်းသောတပံကိုနှိမ့်လို့မင်္ဂလာပါဆိုတော့ဦးစီတန်နဲ့ကျမအလူတော်လူမကြီးနဲ့အတူကျမရရွာတစ်ခုလုံးမင်္ဂလာရှိပါနှုတ်ဆက်ကြပါဆိုလို့ရှင်အားလုံးပတ်လပိုင်ပါ ကိုယ်ကြမ်းပါဘူးပြည့်စုံတော်ဘူးလေ